ဒီနေ့ဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့သတင်းဆောင်ပါတစ်ပုဒ်ကတော့ကုလဆွေရေးသားတဲ့ကုလလုံခြုံရေးကောင်စီဆွေးနွေးပွဲဆိုတဲ့ဆောင်ပါတစ်ပုဒ်ပဲဖြစ်ပါတယ်။ပြီးခဲ့တဲ့တနင်္လာနေ့ကပြုလုပ်ခဲ့ကြတဲ့ကုလသမဂ္ဂလုံခြုံရေးကောင်စီဆွေးနွေးပွဲဟာထုံးစံအတိုင်းပင်တောင်မတင်ရေမကျပြီးဆုံးသွားခဲ့ပါတယ်။ထိုဆွေးနွေးပွဲကိုအာဆီယံအထူးတန်တမန်လာအိုမှအထူးတန်တမန်အလောင်းကီယိုကတိဟွန်တက်ရောက်လာပြီးတော့၎င်းအနေနဲ့အတန်တက်တန်ကင်းတမန်ကင်းဖြစ်အာဆီယံရဲ့အချက်၅ချက်ပါငြိမ်းချမ်းရေးအစီအစဉ်များကိုဆောင်ရွက်နေကြောင်းရှင်းလင်းသွားတယ်လို့သိရပါတယ်။အမေရိကန်မှမဖြစ်မနေလိုက်နာရမယ်ဂျက်လီယင်စီရောင်းချရေးအားပိတ်ပင်ရေးဆုံးဖြတ်ချက်မျိုးချမှတ်ရန်တွန်းအားပေးခဲ့တော်လဲတညီတညွတ်ထဲသဘောတူညီမှုမရရှိဘဲပြီးဆုံးသွားခဲ့ပါတယ်။တရုတ်မှ၎င်းရဲ့တပည့်လက်သားဖြစ်သူလာအိုမှအာဆီယံအတွက်ဥဆောင်ကြိုးပမ်းနေမှုများအားအချိန်နဲ့လှုပ်ရှား권ပေးတင်ကြောင်းတွန်းတွန်းတိုက်တိုက်ပြောသွားခဲ့ပြီဖြစ်တယ်လို့ဆိုပါတယ်။ထူးခြားချက်ဖြစ်လုံခြုံရေးကောင်စီအဖွဲ့ဝင်၉နိုင်ငံဖြစ်တဲ့အီကွေဒေါ၊ပြင်သစ်၊ဂျပန်၊မော်လ်တယ်၊တောင်ကိုရီးယား၊ဆလိုဗေးနီးယား၊ဆွစ်ဇာလန်၊ဗီတိန်နဲ့အမေရိကန်ကိုယ်စားလှယ်တို့မှအစည်းအဝေးမဆမီမြန်မာစစ်ကောင်စီကပြင်းထန်စွာရှုတ်ချကြောင်းနဲ့အရက်သားများတိုက်ခိုက်နေမှုရက်စဲရန်တောင်းဆိုကြောင်းသတင်းထုတ်များရှေ့မှတန်းစီ၍ထုတ်ဖော်ပြောဆိုခဲ့ခြင်းပဲဖြစ်ပါတယ်။တမကြီးဦးကျော်မိုးထွန်းဟာအစည်းအဝေးမဆမီသတင်းထုတ်များအားယခုအချိန်အားလုံခြုံရေးကောင်စီအနေနဲ့မြန်မာရေးကိုအလေးနက်ထားစဉ်းစားပြီးတိတိယောက်ယောက်ရေးယူရမယ့်တကယ့်အချိန်ကောင်းဖြစ်ကြောင်းမိမိထက်တလဲလဲမေးနေတဲ့မြန်မာပြည်သူများရဲ့အသက်ကိုကယ်ဖို့ဘယ်အထိဆက်ဆောင်နေရဦးမလဲဆိုတဲ့မေးခွန်းပဲထပ်မေးရမှာဖြစ်ကြောင်းယနေ့ပဲစစ်တပ်ကစာသင်ကျောင်းကိုဘုံကျဲလို့ကလေးအတော်များများတေဆုံးသွားတာကြားရလို့အတော်စိတ်မကောင်းဖြစ်မိတယ်လို့ထဲသွင်းပြောဆိုသွားခဲ့ပါတယ်တမကြီးပြောတဲ့စာသင်ကျောင်းဘုံကျဲခံရမှုဟာဖေဖော်ဝါရီ5ရက်နေ့နနက်10:15နနက် 7:20 တို့မှာဒီမိုဆိုမျိုးနဲ့ဒေါ်စီကြီးရွာရှိစာသင်ကျောင်းနဲ့လွိုက်ကောနန်းဖကြီးရွာရှိစာသင်ကျောင်းအနီးနားတဝိုက်ကိုအကျန်းဖတ်စစ်ကောင်စီကလေကျောင်းက10ချိန်တိုင်တိုင်ဘုံကျဲတိုက်ခိုက်ခဲ့လို့ဒေါ်စီကြီးရွာစာသင်ကျောင်းမှာအေးချမ်းစွာပညာသင်ကြားနေကြတဲ့အသက်73နှစ်အရွယ်ဝန်းကျင်ရှိတဲ့လက်ရန်ကျောင်းသား4ဦးပေါ်ခြင်းပြီးတေဆုံးငယ်ကမူဂျိုရွယ်ကလေးငယ်တဦးအပါဝင်ကလေးငယ်စုစုပေါင်း14ဦးထက်မနည်းထိခိုက်ဒဏ်ရာရရှိသွားခဲ့မှုကိုရည်ညွှန်းသွားခြင်းဖြစ်ပါတယ်ယခုခါရခိုင်ပြည်နယ်အတွင်းတိုက်ပွဲများပြင်းထန်လာမှုကြောင့်ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ထပ်ပြီးဝင်ရောက်လာတဲ့စစ်ကောင်စီတပ်သား200ကျော်ရှိလာနေပြီးမော်တော်ကြီးနှလုံးကြက်ရောက်ပောက်ကွဲမှုကြောင့်ရွာသား2ဦးသေဆုံးသွားရမှုတွေကြောင့်ဘင်္ဂလားဒေ့ရှ်အစိုးရမှအကြမ်းဖက်စစ်ကောင်စီတပ်မှခေါ်ယူပြီးကန့်ကွက်စာပေးခဲ့ပါတယ်။ထို့ပြင်၎င်းတို့ရဲ့နေဆက်လုံခြုံရေးအပေါ်နိုင်ငံတကာရဲ့အကူအညီရရန်ပြောဆိုလာကြလို့ပို၍အာရုံစိုက်ခြင်းခံလာရပါတယ်။ယခုကအကြမ်းဖက်စစ်တပ်ဟာအင်အား800ခန့်ဖြင့်မြူဒန်ညညရေးဆိုရလက်အောက်ရှိကောလင်းမြို့ကိုပြန်သိမ်းနိုင်ဖို့မြေပြင်နဲ့ဝင်မထိုးစစ်ဆင်လာနေလို့တိုက်ပွဲများအပြင်းထန်ဖြစ်ပွားနေတယ်လို့သိရပါတယ်။မင်းအောင်လှိုင်ဟာတိုင်းသားဒေသများမှာကိုသိမ်းအေးဖြစ်နေတော်လဲ။ NUG လောက်ခံကောလင်းမြို့သိမ်းတိုက်ပွဲဟာ၎င်းတို့နိုင်ငံရေးအရာရောစိတ်တဲ့ရေးရာအရာပါတိုက်ခါပါပြန်ဆယ်နိုင်လိမ့်မယ်လို့ယုံကြည်နေလို့ဖြစ်ပါတယ်။ဤဒီကလည်းအမှန်မင်းဖြစ်နေလို့ကောလင်းမြို့မကြာကြီးဟာတော်လန်ကြီးအတွက်လွန်စွာအရေးကြီးနေလို့ပြည်သူများအနေနဲ့အထူးအာရုံစိုက်ဝိုင်းဝန်းပေးရန်လိုအပ်နေပါတယ်။ယခုခါမြို့နာအထိချီးကပ်လာနေပြီဖြစ်တယ်လို့သတင်းများကဆိုပါတယ်။ကောလင်းမြို့တိုက်ပွဲဟာຫນွေဦးတော်လန်ကြီးအားစိတ်သက်ရေးရာရဥချိုးနိုင်မဲ့အပြင်စစ်ကောင်စီဟာနောက်ဆုံးမှမိမိတို့သာအောင်ပွဲခံလိမ့်မယ်ဆိုတာကို၎င်းတို့အပေါ်ဇဝေဇဝါနဲ့တန်တရာဖြစ်လာနေတဲ့နိုင်ငံတကာအားလည်းတက်တည်ပြတာတက်တည်ပြတယ်လို့ဖြစ်သွားနိုင်လို့မင်းအွန်လိုင်းဟာရှိသမျှအင်အားကိုထုံနှုတ်သုံးဆွဲလာခြင်းလည်းဖြစ်ပါလေပြည်သူတို့ရဲ့ခုခံတွန်းလှန်စစ်
မုတ်ချအောင်ရမယ်